dire TDA, devo dire la... Guarda po'. Ma come stiamo, va? Allora qui. ดาเลียวชินาวะติวันกะเอ๊ะเดี๋ยวมาป่ะเดี๋ยวมาเพียบูดิ3แต้มเอ้ยนี่มาเพียบูดิกระปวยเลยเว้ยจ้าลูกยาจ้าลูกยาเลยไม่ไปป่าว เข้าใจไม่เอาเข้าใจไม่เอาเลยทีนี้มือทีนี้เข้าเลยไม่เอาไม่เอาเจอจ่าเดียร์ยากจ่าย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 สิจ่ายสิไม่เสียเลยไม่เอาไม่เอาไม่ได้ไม่ได้ไม่เอาไม่เอาไม่ได้ไม่เอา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 ไม
OK， 阿龙们明了吧？明了。明了。给不的人闹闹松不？来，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 来
La ova. La ova, ve. Vamos a verla. La ova. Poder jugar, tiene bien el nivel más. Cale, vale. La ova. Creo que pico, ¿vale? Vamos, vamos. One lap, ¿va? One lap. Two lap, ¿va? Two, left, out,
Yeah.
ดอกสิบะช่วยกงอยู่อะไรมาปะมาเรียมอยู่บ้านไหนเมียที่สามพ่อเนี่ยหลวงพ่อพานทูแบบเมียตัวอะไรก็ไม่ชอบเลยเพื่อนเลยอ่ะที่สามพ่อเลยอู้หรืออะไรยามาเมียกูอยากเลี้ยวหนีอาเปี๊ยะเลยไม่ได้ปะ ยามาไอ้แม่อามากันอะไรด้วยตู้มาหัวเราบาดเลยเฮ้ยชอบเลยเดียวด้วยโอ้โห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 
Ha!
Okay, okay. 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 Okay, 来，加油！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 来，加油
Pavi. Dua, aja amat. Dua. Mati juga, sehingga nenek rojian ini dia lupa orang. ไปสิบ่ไปเลยเราไม่ไปสิบ่ยังก็สามอืมไปได้ยังไงไปเลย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 ไป
Oh, no, hala. ไปซิมาอะหลุรอแล้วมองบ่าวกูคุณญีญีจนเลยติเชียตุด้านน่ะตุขึ้นแล้วคุณอ่ะอดอีสู้นี่ครับเอาไปครับสู้มูอ่ะจนมันได้ย่อไปจนกูย่อตะหลุแล้ว ဒီဘက်ကလည်းတအားမပြေပါနော်လေးဟိုမန်လေးပါနော်ကျွေးကုန်းပါပါကိုဂျူအင်းနေရာမှာဒူးလေးစေဟုတ်ပါတယ်ကလေး ဟုတ်ပါတယ်ကိုပွဲတဲတာကိုရရဲ့ ဒီနေရာမှာမန်းကြောင်းဆရာနဲ့တဲတာပါမန်းကြောင်းဆရာနဲ့တဲတာပါလို့မန်းကြောင်းဆရာအလုံးမအားလို့ဆိုမအားတဲ့အတွက်ကြောင့်ဂျွန်ကြီးကိုထည့်ပြီးတော့ဟောတယ်ကိုလည်းဂျွန်ကိုရှာနေပါဘူးလေ
နေရာချက်ပေါက်နေတယ်ဟာပါဘုကူပြောစီဂျုံကူဆိုတာကတော့ဘယ်ဂျုံကူလဲဆိုတော့တချင်ရဂျုံကူပါဘူးကျေရတာကွယ်သူတို့တာမယ်ထင်လို့သူတို့ဆက်ပြီးတော့ဖတ်တယ်ဘောရေနော်ဆိုဒီဘက်ကလည်းတာမယ်ထင်လို့ဆော့တာကြီးပဲထွက်ကြံဒီထိုးရပို့ပြီးအကြောင်းနာပါမယ်လို့မြင်ပါတယ်။ဘာကြောင့်လဲဆိုတော့ထွက်ကြံထောင်းလို့ဆိုတော့အပတ်တက်ချင်းဟာထွက်ကြံနဲ့ပူပေးကြတယ်เนาะ။ဟုတ်။ဟုတ်ကဲ့ကိုကြီးတော်တင်လို့ပွဲရရန်ကုန်မှာဖြစ်တာပါเนาะကို။就啊抽一口水口水口水抽一抽抽抽口水看看你们အခုဒီနေ့ဒီဘွဲကပြောရမယ်ဆိုရင်ထိုင်းတဲ့ဘွဲနောက်ဆုံးဘွဲပါခင်ဗျနောက်ဆုံးနှုတ်ဆက်ဘွဲလေးပါเนาะဒီဘွဲပြင်တော့ပြန်ကြတော့မှာပါလို့မမ်းမြင်နှုတ်ဆက်တော့မှာเนาะပါရပေါ့ဗျာဘုရားဘုရားကသူတို့ခိုင်းနေဆော့တာဒီဦးပါဘုရားဘုရားကျေးဇူးပါနော်ကိုမင်းခိုင်ဆိုရင်ဒီဘွဲပြီးရန်ကုန်မှာပဲရှိတော့မှာပဲရန်ကုန်ပြန်ကြတော့မှာဟာတော်စင်ကဘာတူလဲဆိုတော်စင်ကဆက်တော့กินပါခင်ဗျာဘုရားနဲ့ထိုင်ဟုတ်ကဲ့ပါပြောပြပါမယ်နော်အလုံးစင်ပြပါတယ်နော်ခုခုဟုတ်ပါရဲ့ကြာမကြောက်လို့ဆိုတော့ကြည့်ကောင်းပဲပွဲပါသိလားဘေးခွဲပါကိုကျေးမီဟေးခုကြီးနားပေးဒါတော့အကို A5 ပါနော်ဒီမှာဟုတ်ကဲ့ပါဗျအိုင်းနေရာဖက်ဖက်ပြည်စုံတယ်လို့ပဲပြောရမှာကြာဟုတ်ကဲ့ပါဒီပွဲပြင်ပြီးပါပြီနော်ဟုတ်ကဲ့ကိုကိုကြီးဂျုံကြီးဟုတ်ပါတယ်ဗျာရင်ချီမျိုးနဲ့ဆိုတော့ကြည့်ကောင်းပါဂျုံကြီးရောအားမလို့အားမြဖြစ်နေတယ်ကျွန်တော်ကပါအစပါရကူဂျုံကြီးကောင်းတယ်ဆိုလို့ရှင်ထိုင်းနေတယ်လုံးလုံးနဲ့မနိုင်ဘူးလို့ခုဘက်ကပြန်နိုင်လို့တော့ရလို့နေသားတစ်ခုပဲကိုမင်းတို့ဘက်ကရန်ကုန်မှာပါခင်ဗျာဟုတ်ကဲ့ပါရန်ကုန်ပြန်လို့မှာပါနော်သာမန်တို့ကမှန်တယ်ကကြမြမဘက်ကသာမန်တို့ကမှန်တယ်ကိုကြီးအဘတ်ဘက်ထိုးနေတော့အထောဘက်ထိုးလို့ရှိရင်အထောထောင်တော့အဘတ်သက်ရှင်းဘူးကောင်းတယ်မြတ်အမဖိုင်နိုင်ပါနော်ရလာပါ ရလာ ဘယ်မှာဖြစ်ပါလဲနော်
ညောင်းမညောင်းမဖြစ်ပါလေ။ဒီတော့တစ်ချက်ပါပြန်တော့ပွဲပဲပြီးတော့မဟုတ်စီမွေရောတော်တော်လာတော့နောက်ပါအာကျိတ်ပြီအပြီးပေါ်တော့ကျွန်တော်ပါကျွန်တော်စားလို့ရရရရစားရပြီးရဦးနေဖြစ်နေစားအာဘယ်လိုလဲတစ်ခါတည်းပြန်ပို့လိုက်လဲခုတစ်ခါပြန်ရအောင်မယ်ဦးစီမွေရောကျောင်းသားတွေချင်းချင်းအဲ့ဒီလိုစီမောဟာအင်းစိတ်ရတယ်လေဝေးကြည့်ရတော့ငင်းများတယ်ပါသူကြီးဒါမှဆိုဒီပွဲကိုမြန်မာဘက်ကဘောစီတွေကလည်းပဲမနာပြည်သားဖြစ်တဲ့စိတ်တစ်ခုလည်းနဲ့ပွဲတက်ပြီးတော့သဘောမျိုးပါကိုကြီးမြန်လိုက်ပြန်လဲတော့ဟုတ်ကဲ့ပါကိုအခြေခံကတော့ကြွားပြီးသားပါဒီမြန်မာဘက်ကတမတ်တက်သွားပါပြီနော်အမဆင်နိုင်ပါခင်ဗျာကိုရှိုင်းထားအောင်ဟုတ်ပါတယ်ခင်ဗျာ။ကိုနမင်းသားဟုတ်ကဲ့ပါလို့တေရမန်းချောင်းနဲ့တေတာပါလို့။မန်းချောင်းပြအကြောင်းမင်းမကြောင့်မစော့ပြလို့ဂျုံကိုအစားထုတ်လိုက်တာပါနော်။မဆင်နိုင်ပါဘူးခင်ဗျာ။ရန်ဝါကဲမင်းသားပါဒီလေဝါရန်ဝါလေเอ้ยเปียวเลยวะเว้ยซ้อนนี่เนาะอำลัดเสร็จนะเอาไปเสร็จมาเสร็จก่อนโอ้ยนี่ก็พอแล้วนะครับเอ้ยไปๆๆไม่ต้องไปยောက်อีกล่ะกินกุนเนี่ยกุนเนี่ยแท้อ่ะแล้วสออภิโกมาบาลูกนี่จูซ่าทาวซินกุนเนี่ยบาဘောစီလည်းယုံတော့ယုံတာပဲကိုင်ဘွာဘွာဘွာစစ်ပါအာပြန်အားလုံးစော်ပြီးလေးမှန်းတော့ကြည့်ရမယ်တမန်ကြီးတယ်တော့ပေါ်ရဲ့အော်7နိုင်ပြီးတော့7နိုင်တော့ပိုင်းလို့ဒီတော့ပြောမင်းဘာကိုပြောတာလဲမသိဘူးဘူးအားလုံးကစော်ရီးတယ်ကောင်းတယ်ကြောက်မယ်မဟုတ်ပါဘူးကြာ6မှပါအဲ sorry ya တောင်းတယ်ဒါကတော့ကြောက်သွားတယ်စက္ကနာနောက်ပိုင်းလေကျွန်တော်ဟုတ်ကဲ့ဟုတ်ကဲ့ကတော့ဟိုတယ်ကကျွန်တော်ရေတောင်းလိုက်ဟိုလေကျွန်တော်ရေဒေါ်ကြီးရတယ်မင်းကလုံးချုပ်လာတွေ့ရတော့လာတော့ကြောက်တယ်တောင်းတယ်နော် sorry ရန်ကောင်းမှလို့အပိတ်ကြပါဦးနော်လေဒီဝင်ထဲဂျုံဟာရင်းလို့မကန်နိုင်တော့ဘူးညာဂျုံဟိုဒူးပြုတ်လာတယ်။ဟေးအထက်ဘောစီအထက်ဘာလဲ။ဘာပဲဟိုတင်ညာဦးလား။အဲ့ဒီပွဲတွေကတင်မလာပါဘူးနော်။ sorry ညာတောင်းမယ်ပါ7နာရီနောက်ပိုင်းဖြစ်ပြီးလာ။ညာဦးလား။ဟုတ်တယ်ကတစ်ခေါက်ကြော့ပါတယ်သူလည်းရေးရေးတဖြည်းဖြည်းတော့ဂျုံကိုပြန်မှန်လာပါပြီနော်ဝါဆက်ဝါမှာအမဆက်ဝါမှာလို့ဂျုံကိုတို့က6မှတ်ရာဇာဆက်ကြမှာပေါ့ဗျာလေး
ပြောရတယ်နော်လိုင်းသေးသေးလေးလုံးပေးလို့မမေးနဲ့နော်ဟာဟာပြောရတယ်အာလာဟေးจ้าไล่ล่ะสุวรรณมาฮะอำมาสุวรรณมาเล่นมาเนาะเล่นเอ๊ะเดี๋ยวซะไปทุ่มมาเลยท่อฉีไปทุ่มอ่ะใบฉีไปทุ่มมาว่ะท่อฉีกว่าทุ่มท่อจันทิ้งไล่เลยแต่ชิงก็တော့บักกะปูปูก็ท่อแทกองน่าพูดจริงอำมาก็สิ11บ้ามาเนาะโอเคพี่ขอบคุณพี่เอ๊ะมาตัดตัวไปนี่ซื้อของคือได้แล้วเว้ยว้าวအမဆဲပါလဲလားအမလဲပါဆဲပါမှာเซเว่นมาเนาะครับมาหอเซเว่นมาเออ
ိုင်လို့ပြောတာပါကိုကြီးဘယ်လိုပြောရမလဲနိုင်ဆဲပဲဟုတ်ပါနော်ဆောင်းမယ်ခြေကကွာပါလေအဲ့တို့ရအောင်လဲသူပြောပြတာသူ6 9တည်းတည်းကသူချင်ခတ်တယ်ပါအဲ့လိုပဲပြောရမှာဘလုံးဦးမောင်ကြီးဒီနေ့ပြန်ပါပါနော်ဟုတ်ပါတယ်ကြာနေရ training လည်းမရှိ training မရှိတဲ့အတွက်ကြောင့်မို့သူ့လိုဖြစ်နေပါတယ်ဘုံကောင်းတဲ့တစ်ချိန်လုံးကလည်းပဲတော့ကောင်းပါတယ်ကိုကိုကြီးလို့ဟုတ်ပါကြီးလားဘုရားဘုရားโอเคอเปรายิมาเฮาเซ่มาดูดีละมาชื่อเดี๋ยวนี้เนี่ยไม่งาကျင်းကတအားအရင်တော့မတော် training လည်းမရှိဘူးခင်ဗျာ။ဟုတ်ဝိုင်းဝိုင်းလည်းတက်လာ။ဟုတ်ဆက်ပါ။ဟုတ်ဆက်ပါမှာ။နိုင်သားမစော့ပါဘူးနော်ကွာ။နိုင်သားကျောင်းတကယ်ချင်းတွေပါပဲ။တို့တို့၅ပြည့်နှစ်ကိုမစော့ဘူး။6ပြည့်အနေနဲ့6ပြည့်ဆိုတော့စော့မှာ6ပြည့်6ပြည့်နဲ့ရတော့နည်းနည်းများပါတယ်ကိုကြီးဟာတဲ့ဒီဒီဟုတ်ပါတယ်ကျွန်တော်ပြပါမကြိုက်ဘူးဟုတ်ပါတယ်စိတ်ဆိုးကြီးပါဘုရားကြီးပါလေဘယ်လဲဆယ်တာပဲမျိုးဟာလေမာစတာကြီးကဘယ်လိုကြမှာစားမှာဟုတ်ကဲ့ပါအေးဘယ်ဘယ်ဘယ်လဲပါကြီးတဲ့သူတော့ဟုတ်ကဲ့အဝင်လေးမျက်ခုံးနှုတ်ကြီးတုံးနေလို့မျက်ခုံးအဲ့လောက်ကြီးတော့မဟုတ်ဘူးကိုဦးဟာကိုဦးကလက်ခွာသွားတယ်ကိုလုံးဝမင်းကမင်းရတော့လက်အကြီးနဲ့ဆော့ရတယ်အပတ်ဆိုတော့ကျွန်တော်ဟုတ်ဘယ်လာလာဟုတ်ပါတယ်ခင်ဗျဘုပြင်းမှန်းကြောင်းလို့ကိုဘိုးကြီးနဲ့ဆိုတော့ကြည့်ကောင်းပါအော်ဒီကောင်ရတာဖမ်းတယ်ဒီရုပ်ခေတော့မလိုက်ဘူးနော်သူဖုန်းထိထိပါစေနေဘယ်လိုလုပ်လိုက်ပါလဲရှိပါတယ်ကိုကိုကြီးကြုံးလေးရရှိပါတယ်ဒီနေ့ရတော့ပါဘယ်နေ့ပါတီတွေလုပ်နေပါကြုံးလေးကကောင်းကြီးမန်းလေးမှာပါနော်ပါပါပြီတော့မပွိုက်ရအောင်ပါပါနော်ပွိုက်ကြားနေမှာအားမောဒီကလေးနဲ့ပွိုက်အောင်လားเจ๊อ่ะตุ๋ยหว่ามาชื่อว่าได้ครับเนาะเอาล่ะครับเนี่ยပြောมาอบักก็ยุ่งเนี่ยเราไม่ไล่ตาว่ะครับอยู่ตาโตบิโตบิอ้าวดีกว่าโอ้อโถตะไคร้กูไก่ได้เห็นเอามาอะแม้ดลอกถ้าแค่เป็ดตัวมาหนีทาชื่อเลยครับซาเบ้ว้าอ
ဒီပွဲကဆက်တယ်ဂျုံုံနဲ့ဆက်တဲ့ပွဲမဟုတ်ပါဘူး ထိုင်းနေရတော့เนาะ